ောက်တက်သမရဖြစ်မလဲဒါစိုးစိုးတဲ့ထင်ကြီးတွေမျိုးမျိုးပေးကြတာပဲဘယ်သူဖြစ်နိုင်လဲဆိုတာမျိုးပေါ့အဲ့တော့အခုဒီနေ့နောက်ဆုံးအနေထားအရာဆိုရင်ဒါလက်ရှိပြည်သူ့လွတ်တော်ဥပဒေဝင်မြင့်ကသမရဖြစ်နိုင်ချေများတယ်လို့လည်းပြောကြတယ်အဲ့တချို့ကလည်းမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်တချို့လည်းမကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုစသဖြင့်ပေါ့လေမျိုးမျိုးတင်နေပေးတာအဲ့သို့ဆိုလည်းပဲဘယ်လိုပဲဖြစ်ပါစေเนาะဘယ်လိုပဲဖြစ်ပါလိမ့်အထူးသဖြင့်ဒီနေ့မြန်မာနိုင်ငံရေးအနေအထားအရေးကြီးဆုံးပုဂ္ဂိုလ်ကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ပါထောင်ဆန်းစုကြည်ပါထောင်ဆန်းစုကြည်ဦးဆောင်မှုပါအဓိကကြပါတယ်ထောင်ဆန်းစုကြည်ဦးဆောင်မှုနဲ့ဒါဟာဖွဲ့စည်းပုံအခြေခံဥပဒေအရထောင်ဆန်းစုကြည်ဒီနိုင်ငံတော်သမ္မတရာထူးယူလို့မရတဲ့အတွက်သူဟာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အနေနဲ့ရှိတဲ့ဟာဒါအလုံးသိပ္ပာဖြစ်ပါလိမ့်အဲ့တော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရဲ့ကျမ်းမာရေးကိုပြီးတော့အာရုံစိုက်မိပါလေအလုတ္တဝင်တွေများတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကသူစီပင်စိတ်မြန်ကိုမြန်ရှိတဲ့အတိုင်းဒါတွေရှိနေတော့စိတ်မြန်သလောက်ကိုမပါနိုင်တဲ့အနေအားရောက်မှလဲစိုးရင်ရပါလေအဲ့တော့သမရမြည်သူဖြစ်တည်ဖြစ်စေစုထားအောင်ပေါ့နော်သမရမြည်သူဖြစ်ပါစေအရေးကြီးတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဖြစ်တဲ့အတွက်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ကျမ်းမာရေးကိုအားလုံးကအထူးပဲအလေးထားပါလေဒီအတွက်လည်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ပြည်သူလူထုမြန်မာပြည်သူလူထုကိုစားကျမ်းမာရေးအထူးဂရုစိုက်ပြီးတော့စိတ်သွားတဲ့ကိုပါနိုင်ဖို့လိုအပ်နေပါပြီ။ဒါကြောင့်လည်းဆိုတိုင်းပြည်မှာယူရင်းငင်းငင်းရဲ့တိတ်အရေးကြီးနေပါတယ်။